နနကိမနတ်စာစာပြီးစားရမှာလက်ဖက်ရည်ဓမ္မမဟုတ်ကော်ဖီပူပူတစ်ခွက်ဟာမပမဖြစ်ဖြစ်သလိုအခုဆိုရင်လက်ဖက်ရည်ဆိုင်တွေဟာတိုးပွားလာပြီမဲ့လက်ဖက်ရည်ကောင်တစ်ခွက်ကတော့လွန်လွန်နဲ့မရနိုင်ပါဘူးချိုစိမ်ပေါ်စိမ်ပုံမှန်စသဖြင့်လက်ဖက်ရည်အရာသာတွေဟာတောက်တုံးသူတွေရဲ့စိတ်အလိုလိုက်ပြောင်းလဲသွားသလိုဒေတာအလိုက်အခေါ်အဝေါ်တွေကပါမတူညီကြပါဘူးကိုတက်စင်ဦးဟာလက်ဖက်ရည်အဖျော်စရာဘဝကိုကိုနစ်တာဖျက်ချော်ခဲ့ပြီးတဲ့နောက်သူ့ရဲ့ပညာတွေကိုပြန်လည်မျှဝေဖို့သင်တန်းပြန်ပေးနေပါတယ်လက်ဖက်ရည်သင်တန်းလုပ်ဖြစ်တာမကြသေးပေမဲ့နေနေရရက်ကိုလှည့်လည်ပြီးလက်ဖက်ရည်ပညာကိုသင်ယူခဲ့တဲ့သူ့ဖို့ဒီပညာကိုအမှုပညာတရက်လို့ခံယူထားပါတယ်လဖေးဆိုတော့ပူမွေလေးညောညီမလူမျိုးတွေတော့ကောဒီတကဘာလုံးအတွက်ပေါ့နော်ဟိုလိုစကလုံးနဲ့ကြည့်ရမယ်ဆိုရင်သူအနုပညာဆန်တယ်လဖေးတစ်ခွက်တိုင်းတစ်ခွက်တိုင်းမှာအဓိပ္ပာယ်ကြီးပါနေတာလဖေးတစ်ခွက်တိုင်းမှာအဓိပ္ပာယ်ရှိတယ်ပေါ်စိမ့်ဆိုပေမဲ့သူကပေါ်ပေါ်စိတ်စိတ်လေးချင်နေရတယ်အဲ့ပေါ်စိမ့်ဆိုတဲ့အတက်ရောက်မှုကလူတယောက်ကိုပေါ်ပါစေတယ်လမ်းဆန်းစေဒါကျွန်တော်ရဲ့လူမျိုးအဓိကတော့လဖေးကအနုပညာရမ်းဆန်တယ်ရတမြောက်တယ်ตัวละพี่ตัวตัวอลัปปะเลยสายเนี่ยช่อราซวยราซะคุณเนี่ยละพี่อ่ะหลุไลด้วยก็อี้ปาบาอกลงด้วยก้าวมาพี่ละพี่ปัญญาก็เลยจนใส่เต็มมาจนอนุปัญญาเตยะโหลก็คันละตะขวัญจีนสีอ่ะยะละใส่ดัดโหลอพันดัดโหลอชูดัดโหลอชูซ้าเลโหลสับพี่ช่อในเนี่ยมาตัวอนุปัญญายะตาโหลก็ตะขวัญจีนก็ยะละคันพี่ช่อราซะละพี่ปัญญาก็တော့ตะเกวาทนาปาบาซวยราพี่ก็ช่อราโหลไอ้ยะละพันดาซะบ่เลเลลั่นๆเนี่ยตะเกเลวาทนาบาเลยตะเกเลหลุซ้าปิ๋วบาอะไรจังကျော်နီးအခုလက်ရှိတင်လာတော့ကျွန်တော် new bound 40ကျော်ပေါ့အနေဆုံးတင်တာပေါ့တကယ်လို့စီလုံးလေးတို့ coffee ချော်တာတို့ဘာလို့လဲဆိုရင်တော့ new bound 50ကျော်60လောက်သွားတော့ပေါ့အနေဆုံးရတာပါဟိုကျန်တာထူထူရဲ့တော့ညားရင်ပါဘူးအဓိကဒီကိုယ်ဆိုင်မှာကျော်မဲ့လက်ဖိတ်ကောင်းမှုရမှာကိုယ်ဆိုင်မှာဥပမာ next coffee ဆို next coffee တိုင်းတာအဲလက်ဖိတ်ဆိုလက်ဖိတ်တိုင်းတာညူးညီစုံအောင်ပေါ့ဥပမာကတချို့ကြောက်ဖန်ချိုလို့မှရင်ဖန်ချိုမှမသိဘူးဖန်ချိုဆိုတာတကယ်ကြောက်ချိုကြောက်မှာလားအဲတချို့ကကြားသိုံမှရင်ကြားသိမှမသိဘူးတကယ်ကြောင့်ကြားသိုံဆိုဖန်သိုံပြောတာဖန်သိုံလုံးမှလည်းအရွာလဲဟောမကျော်တတ်တော့ဘူးအဲကြောင့်အခုဆိုင်ရှင်တော်တော်များများကိုလုံသမားတွေပါတတ်တာလည်းမခံအောင်ကိုတိုင်းကိုကြားလည်းနားလည်းတတ်ကြအောင်ဆိုင်ဆိုင်လည်းအောင်မြင်အောင်လက်ဖိတ်အချိုးစားအစားစနစ်ကြနေကြအောင်အဲ့လိုတင်ပေးတာပေါ့အဓိကတန်းကြအောင်ရေနံချောင်း6မှာကျွန်တော်လက်ဖိတ်သွားတင်တော့ရေနံချောင်း6မှာကျွန်တော်တို့မန္တလေးမှာဖန်မတော်လို့ခေါ်တာရန်ကုန်ဖန်မတော်ဆိုတာရန်ကုန်မှာမရှိဘူးရန်ကုန်မှာချိုးကြလို့ခေါ်ရင်မန္တလေးရောက်ဖန်ချိုကြည့်သွားတာအဲ့မန္တလေးရောက်လို့ဖန်ချိုကြည့်သွားရင်မန္တလေးကနေဟိုးဘက်တောင်ကြီးဘက်လိုပါလို့ရောက်သွားချိုးခါပြစ်သွားအောင်တကယ်ကြတော့ဖန်ရေဆိုတာခါတော့ပြောတာခါတော့မှမဟုတ်ချိုးခါတော့မကြတကြတော့ကြကြလေးတို့ပေါ်ကြတော့အဲမချိုးတချိုးလေးတို့ပေါ်သိရင်ဖန်ခဲတာလို့ပုံမှန်ဖန်ခဲတာလို့ဖန်ချိုမှဖန်ချိုစိတ်သွားတာလို့ပုံမှန်မှပုံမှန်ဖန်ခဲတာပုံမှန်စိတ်တော့လက်ဖက်ခွဲထုံမယ်ဆိုညွန်းညီတယ်မနေဘူးပြလူသိန်းဒီကိုမှဖန်လျှော့တာတို့တချို့ဆိုလက်ဖက်ရည်လိုမှနွားနှုတ်နဲ့တောက်တာတို့ရှိသေးတယ်။မန်လေးမှာဆိုကျွန်တော်တို့ပုံမှန်ဟိုမှနွားနှုတ်လေးနဲ့ကျော်ပေးပါနွားနှုတ်နဲ့ရတာလေးနဲ့ခံစားခြင်းတော့လက်ဖက်ရည်ရင်းနှီးမထည့်တော့ဖန်ရည်နွားနှုတ်ရည်နှုတ်သိန်းလေးပပလေးရယ်သူကနွားနှုတ်ရတာလေးရယ်ဖန်ရတာလေးရယ်အချူရတာလေးပါတာလေးအစိမ့်ရတာကိုကြားခံပြီးတောက်တာလက်ဖက်ရည်နီးပညာနဲ့ဒီအုံးနောက်ကတွေးပြီးနူးပညာဆန်ဆန်ကျော်သွားတော့လက်ဖက်ရည်ခေါ်ဝေါ်လေးရတော့ယာချီတော့တော့ရှိနိုင်တယ်ကျွန်တော်ထင်တော့အဲ့လက်ဖက်ရည်ကျော်စရာအများစုပေါက်နေရတော့လက်ရှိမှာလာတာတသိန်းခွဲပေါ့အောက်ထက်တသိန်းခွဲအဲ့ဒါဆိုင်သေးတွေရက်ွက်ဆိုင်တွေပေါက်ကြီးပေါ့ဆိုင်သေးဆိုင်လက်ပေါ့ဆိုင်ကြီးတို့နည်းနည်းအလေလက်ရောင်းရတဲ့ဆိုင်တွေကတသိန်း8000နှစ်သိန်းပေါ့ဒါရန်ကုန်မန်းလေးပေါက်ကြီးပေါ့ဒါပေမဲ့နယ်ဝေးတွေပါကြတော့ဥပမာတောင်ကြီးဘက်တွေပါဆိုနှစ်သိန်း2000လို့နှစ်သိန်း3000လို့တောင်ကြီးဟိုဘက်မူဆယ်တို့ပါဆိုနှစ်သိန်းခွဲ3000လို့သူ့ရဲ့အစားစားပေါ့ဒီလက်ဖိတ်ပညာကြောင့်ကျွန်တော်ပေါ့နော်ဒီလက်ဖိတ်ပညာကိုတန်ဖိုးထားရပေါ့စိတ်ထဲမှာလည်းဒီလက်ဖိတ်ပညာကိုကျွန်တော်အညာတို့တန်ဖိုးထားတယ်ပြီးကိုကျော်တဲ့လက်ဖိတ်အတိုင်းကိုလည်းစေတနာမေတ္တာကြီးဝါနဲ့လက်ဖက်6ကြာရရစကျော်တဲ့အစုံတခွက်ချင်းတည်းရဲ့အချိုးစားရတာအစားဂီးတစားကြော်တယ်။ဟိုပြောရမယ်ဆိုရင်တော့ဒီညညာကိုကျွန်တော်ချစ်လဲချစ်တယ်ညင်လဲညင်လို့လေကျွန်တော်သိသည့်အထိလည်းဒီညညာနဲ့ပဲကျွန်တော်ရှင်သန်သွားမယ်ဒီညညာကိုပဲကျွန်တော်ဥထိတ်ထားပြီးကောင်းလို့လုပ်စားပါမယ်။